အားလုံးပဲမင်္ဂလာပါရှင်။ဘာမီကော့စတိုရီကနေကြိုဆိုပါရစေ။အခုတင်ဆက်ပေးမယ့်ဖြစ်ရမယ့်ဇလန်လေးရဲ့နာမည်ကတော့ကျက်တဆေရွာ။ပအဝင်းကျင်တိုင်းအမောင်ရည်ကြီးကကြီးစုနေချင်းအချိန်ကောင်း9နာရီခွဲဝန်းကျင်လောက်ကတ္တရာကားလမ်းမနှစ်ပေးမှာကိုချစ်ဖေးဤစန်းနီကားငယ်လေးတစ်စီးရဲ့သာရှိနေသည်။ကားဆရာမန်းနာရွာဘက်ကိုသွားချင်းလို့ကားအားလာဟုမိမကြီးတယောက်ကမေးသည်။ဟုတ်အားပါရခင်ဗျာ။သူမိမကြီးတယောက်ကစက်တွေထည့်ထားတဲ့ချင်းတော်နှစ်တောင်ပါတယ်။ဘယ်လောက်ပေးရမလဲလို့မေးလိုက်တော့3000ပဲပေးလိုက်ပါဗျာလို့ပြောရင်သဘောတူတာနဲ့ပဲကိုချစ်ဖေကထိုမိမကြီးထန်းကစက်ချင်းတော်ကိုယူကကားပေါ်သို့တင်လိုက်တော့သည်။ရပြီသွားရအောင်။ထိုမိမကြီးလည်းကားပေါ်ရောက်တည်နေတပြိုင်နက်ကိုချစ်ဖေတယောက်ကားကိုဝူးခနဲမောင်းထွက်ခဲ့လေတော့သည်။ကိုချစ်ဖေဤကားမှာအမောင်တို့အတွင်မှတရွိရွိမောင်းနေလာခဲ့လေသည်။ကတ္တရာလမ်းမပေါ်ရင်လည်းကိုချစ်ဖေဤကားငယ်လေးစီကလာတဲ့ကားမီအောင်လေးသာလင်းနေလေသည်။ကားဆရာညာဘက်ကိုချိုးလိုက်သူမိမကြီးပြောသည့်အတိုင်းကိုချစ်ဖေးလည်းကတ္တရာမိန်ကလေးမမညာဘက်ကိုချိုးချလိုက်တော့တက်သားတော်များဖြင့်တက်တလောက်မတလောက်လှုပ်ထားတဲ့တံတားငယ်လေးတစ်ခုကိုသာတွေ့လိုက်ရလေတော့သည်ထိုတံတားကိုကြော်ပြီးကိုချစ်ဖေးတယောက်မိနစ်ပိုင်းမြောက်မောင်းနေပြီးတော့အခါကားစရာရှင်နာလေးဆိုရောက်ပြီးဟုခရီးတဲ့မိမကြီးကလက်ညှိုးထုတ်ကညွှန်ပြလေသည်ကိုချစ်ဖေးလည်းသိပြီဆိုသောဟန်ဖြင့်ခေါင်းကိုညှိပြရင်သူမိမကြီးပြောသောနေရာသို့မောင်းနေပေးလိုက်တော့သည်ရောက်ပြီးကားစရာရေးကျေးဇူးတင်လိုက်တာကျမနောက်ကျနေတော့ကားတွေမရှိတော့ဦးထင်လားရပါတယ်ဗျာထူခီးတဲ့မိမကြီးကပတ်စံအိတ်ကိုဖွင့်ကကိုချစ်ဖေးအားကားကပတ်စံ3000ကိုပေးရင်ကျေးဇူးတင်စကားပြောလို့တော့ဒီကိုချစ်ဖေးလည်းကားကယူပြီးအပြန်ကားဆရာတတိလေးပါလေးထားပြန်အောင်ညမိုးချုံနေပြီဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်ဟုတ်ပြောရင်ထွက်လာလိုက်လေသည်ကိုချစ်ဖေးဤကားလေးဝူးကနေတာမောင်းထွက်လာခဲ့သည်ပောင်းဝင်းချင်တိုင်းလည်းအမောင်ရိတ်ကပို၍ပေးကြီးစိုးလာခဲ့လေသည်ကိုချစ်ဖေးတယောက်ထိုမိမကြီးအိမ်ကနေ၍ကားကိုလမ်းမကြီးစီသို့15မိနစ်ခန့်မောင်းလာခဲ့ပြီးမှရုတ်တရက်တစုံတရာကိုတတိယသွားတော့ကြောင်းဟာကနေရေရွတ်လိုက်တော့သည်ဘလို့ဖြစ်တာပါလဲကိုချစ်ဖေးတတိထားလိုက်မိသည်ကထိုမိမကြီးအိမ်ကနေ၍ကားကိုပုံမှန်မောင်းလင်ပင်10မိနစ်များဖြင့်လမ်းမကြီးစီသို့ရောက်တင်နေပြီအခုဟာကကားပုံမှန်မောင်းနေသည့်တိုင်လူရသို့မရောက်သည်ဝိုင်းကားဆရာတယောက်လည်းဖြစ်တာမို့လမ်းမနိုင်စရာအကြောင်းလည်းမရှိမိနစ်20လောက်မြောက်အမားယုံနဲ့ရောက်သည့်တိုင်လမ်းမတို့မရောက်မီဖြတ်ကျော်သွားသည့်တံတားငယ်လေးကိုပင်မတွေ့ရသည့်အတွက်ကိုချစ်ဖေးခေါင်းကျင်းလာလေတော့သည်ထိုစဉ်ရုတ်တရက်ကားမီအောင်ဖြင့်ရှေ့ကိုက်20လောက်တွင်အကြီးတန်လာသောတံတားငယ်လေးကိုကိုချစ်ဖေးလှမ်းတွေ့လိုက်တော့တပြင်းကိုဟင်းကနေချနိုင်နိုင်နေထိုစန်းဒီကားငယ်လေးမှာတော့တံတားငယ်လေးစီကိုဦးတည်၍တဝူးဝူးမောင်းလေတော့သည်ဟာဘာလဲကွာဘာတွေလဲဆော့ဆော့ကလမ်းမြင်လေရတော့တံတားငယ်လေးမှာကားမီအောင်အောင်းနိုင်ပင်တပြေးပြေးပျောက်ကွယ်၍သွားသည်ကိုထူးဆန်းစွာမြင်လိုက်ရတော့သည်ထိုစဉ်မင်းသမီးလေးရွှေတုံနရီတချင်းကိုအတန်နဲ့အတန်နာဖြင့်တည်ဆူသောစတိတ်ရှုအတန်ကိုအမှတ်မထင်ကိုချစ်ပေးကြားလိုက်ရတော့သည်ကားနောက်ကြည့်မယ်မှာတဆင့်ကြည့်လိုက်လျင်အလိုပွဲစရန်ကြီးပါလားဆော့ဆော့ကပျောက်ကွယ်သွားသောတံတားအကြောင်းကိုပင်တတိမီကကားတရင်ပေါက်မှခေါင်းပြူထည့်၍ပွဲစည်းရန်ကြီးကိုအံ့ဩမင်သားစွာကိုချစ်ပေငေးမောကြည့်မိလေသည်ငါအလာတော့မတွေ့ပါဘူးခုမှစတာထင်နေလမ်းမကြီးကိုသွားတဲ့လမ်းတစ်ယောက်ယောက်ကိုမင်းအဆင်ပြေနိုင်နေကိုချစ်ပေတယောက်ထဲတွေ့ရင်ကားကိုနောက်သို့တစ်ဖြည်းဖြည်းဆုပ်လိုက်လေတော့သည်ပွဲစည်းရန်ကြီးမှစီကားလွန်လာပြီသည်အကြော်တဲ့အကင်တဲ့မုတ်တဲ့များဖြင့်ဆုံလာ၏သို့တော်ကိုချစ်ပေတယောက်တတိမထားလိုက်မိသည်ကဈေးသည့်များဈေးဝယ်ယူသူများ၏မျက်နှာအနေထားမှာတစုံတရာကိုအလိုမကျဟန်မကျိနှဟန်များဖြင့်ကြောက်စရာကောင်းလာပြီသည်တယောက်နှင့်တယောက်စကားပြောခြင်းများလည်းမရှိကိုချစ်ဖေးကားလေးကိုဝါကြည့်တောင်းရောင်းသောမိမအနီးနိုင်ရက်ကအမရေအမြန်လမ်းမကြီးကိုဘယ်လမ်းကတားရလဲပြားဟုကျိုးနုစွာရင်ကြီးကြီးမိသည်ကိုထိုမိမကြီးကသဘောမကျဟန်ဖြင့်ကိုချစ်ဖေးအားမျက်တောင်နေကြည့်ဖြင့်စိတ်ချင်းကြီးကြည့်လိုက်လေသည်ပြီးတော့ဘာတခုံးမှပြန်မပြောဘဲဝါကြည့်တောင်းများကိုတားဖြင့်အချောတက်နေလေသည်ကိုချစ်ဖေးလည်းထိုမိမကြီးကိုပမာစကားမတက်ဘူးအထင်နဲ့ဆော့ဆော့ကစကားကိုပင်တရုတ်လိုထမှန်၍မေးလိုက်လေသည်ကာသမားလည်းဖြစ်သည့်အလျောက်ကိုချစ်ဖေးတယောက်ဘာသာစကား3-4မျိုးကိုတော်တော်ကျဉ်းကျဉ်းချင်းချင်းပြောနိုင်သည်ဟာဘာလဲဟတရုတ်လိုပြောလည်းမဖြစ်ဘူးတရုတ်လိုမေးသည့်တိုင်းဆော့ဆော့ကအတိုင်းထိုနည်းတူစွာပင်ကိုချစ်ဖေးကိုစိမ့်စိမ့်ကြီးကြီး၍ဝါကြည့်တော်များကိုသာအချောတက်နေလေတော့၏ကိုချစ်ဖေးဆွဲမလျှော့ရှမ်းစကားဖြင့်ထမှန်၍မေးလိုက်တော့မှမိမကြီးကသူ့လက်ကြီးအားဆန့်တန်းလိုက်ပြီလမ်းကြောင်းတစ်ခုကိုလက်ညှိုးထွေညွန်ပြလိုက်လေတော့သည်ကိုချစ်ဖေးလည်းအထူးမိမကြီးကိုကျေးဇူးတင်ကြောင်းပြော၍ရှမ်းလိုပြောရင်ကားကိုဆက်နှိုးလိုက်သည်ဘလို့လူကြီးလဲကွာပေါ်ပေါ်ကြီးလည်းမရှိဘူးလို့စိတ်ထဲမှာပဝင်မကြဖြစ်နေက
ကိုကြီးပေတယောက်ကားဆက်ကိုနိုးပြီးဆော့ဆော့ကဝါကြည့်တော်ရောင်နဲ့မိမကြီးညွှန်ပြသည့်အတိုင်းကားကိုမောင်းထပ်လိုက်တော်သည်တနေရရောက်ကားရုတ်တရက်ထိုးရက်သွားလေသည်ကားမှာဆက်တည်၍ထိုးရက်သွားရောင်များမကရှေ့မီးပါပိတ်သွားလေတော်သည်ထိုင်နေလို့ထူးလာမှာမဟုတ်ဘူးဆိုပြီးတောက်တစ်ချက်ခောက်ကကားပေါ်မှာဆင်းပြီးကားတကောင်ဂျုံကနေနေအောင်ပစ်ချပလိုက်သည်ထိုစဉ်မျက်စိရှိမှမြင်လိုက်ရတဲ့မြင်ကွင်းကြောင့်ဟာညအမောင်ဤလာရအောင်၌မြင်လိုက်ရသောအရာတွေကအုတ်ကူဖွေးဖွေးတွေကိုချစ်ပေစပွင့်ဝင်းများထောင်တက်သွားသည်ကြောထဲ၌စိတ်ကနေဖြစ်လာကစသိန်းများဖြန်းဖြန်းထသွားလျော်သည်အဝင်နှုံးကမတွေ့လိုက်ရတော့လဲယခုမြင်လိုက်ရတဲ့အရာတွေကြောင့်ကိုချစ်ပေတင်းချိုင်ကုန်းထဲရောက်နေပြီကိုတတိထားလိုက်မိတော့သည်ကြောက်စိတ်များမှော်လာကကားပပက်လေးကိုတဒုံဒုံနဲ့လိုက်ကန်ပြစ်တော်သည်တိတ်ဆိတ်လာတော့ညအမောင်တဲမှကိုချစ်ဖေးဤကောင်ကန်နေသည့်အတန်တဒုံလုံးကပဲ့တင်ထန်နေလေသည်ငါဘယ်လိုဖြစ်ရမလဲကိုချစ်ဖေးတယောက်ကြောက်စိတ်ကိုအဆုံးစုံထိမထိန်ထားနိုင်ဖះကဲတော်မူပါဖះဗစက်မရုံရဲကရှောက်ပြောနေရင်ကားခေါမိုးပေါ်သို့တက်လိုက်တော်သည်လမ်းစာများရလို့ရညာသို့တော်ပပလည်းမြင်နေရသည့်အရာတွေကလာရောက်ဖြင့်ခွေးနေကြတော့အုတ်ကူများမှတ်တိုင်အကျိုးအပင်များမလန်းမကန်း၌တဆီကောင်ကြီးထားနေသည့်ပုံမှန်တံတန်းနှင့်တူတဲ့ဇေယျအိုကြီးကိုသာမြင်နေရလေတော့သည်ထိုစဉ်ကိုချစ်ပေမျက်လုံးအစုံကတနေရာသို့ရောက်သွားလေတော့သည်အလိုတက်ပယ်လိုက်တာကောက်ခေါမမလန်းကြည့်လိုက်တော့ရွှေရောင်တဝင်းဝင်းမီးရောင်တမင်းမင်းဖြင့်တက်ပယ်ချင်းညို့ပွဲကောင်းလာတယ်လာရွှေမြုပ်နာမည်ကြီးမန်စုဖျားစီတီထိပ်ပန်းလေးကိုနှမ်းမြင်လိုက်ရတော့ကြောင့်ပင်ငါအခုချိန်မှာဘုရားကလည်းကိုကိုွယ်ရမရှိတော့ပါလားကိုချစ်ပေရှိမဲ့ရင်ထိုမန်စုဖျားစေရောတည်ထားရာအရက်တို့လက်အုပ်ကိုချီရင်အရှင်ဖျားတပည့်တော်ယခုကြာရောက်နေတော့ဒုက္ခဆင်းရဲမှကြိရှုဆောင်မတော်မူပါဖျားဟုတိုင်တယ်လိုက်တော်သည်တိုက်ဆိုင်သည်ပဲပြောရမလားစိတ်ကြောက်မလားမသိကိုချစ်ပေတယောက်ရေငတ်နေတော့သူရေရင်းနဲ့ကြာသွားတကယ်သူရှင်လန်းလာကစိတ်များကြည်လင်လာတော်သည်စိတ်စိတ်များလည်းပြေလျော့သွားကကားခေါမိုးပေါ်မှဆင်း၍ကားပေါ်သို့တကကားဆက်ကိုနှိုးလိုက်နေတော်သည်ဟာဖះမတာပဲထူးဆန်းစွာပင်ဆော့ဆော့ကဘာမှလုံးမရတော့သည့်ကားကရုတ်တရက်ဆက်ပြန်နှိုးလာကမိများလည်းပြန်ပွင့်လာတော့သည်စစ်ဖေဖဲဘက်ကိုမောင်းကိုစစ်ဖေကိုတစုံတယောက်ကစေခန်းလိုက်တဲ့ပြင်ကားကိုထိုးအတန်ကြားသည့်အတိုင်းပင်မောင်းနေလိုက်တော့သည်ညာဘက်ချူအတန်ကိုသာကြားနေရသည်အတန်ပိုင်ရှင်ကိုအခုထိကိုစစ်ဖေမမြင်ရသေးပေ10မိနစ်ပင်မပေါလိုက်ရကိုစစ်ဖေမိန်လမ်းမကြီးပေါ်သို့ရောက်သွားခဲ့လေတော့သည်ကိုချစ်ပေတယောက်ခုမှပင်တပြင်းလေပူကြီးကိုဟူးကနေမှုတ်ထုတ်လိုက်နိုင်လေတော့သည်ဒါမန်စုဖရားရဲ့တကူငါ့ကိုတမာတေဝနှကောင်းနှမျက်တွေကဆောက်ရှောက်တာငါဖရားတရားသိလို့ငါကံကောင်းတယ်ကိုချစ်ပေထိုးသူရေယူရင်ကားကိုအမြန်လမ်းမကြီးတိုင်းနေအိမ်တို့မောင်းနေခဲ့လိုက်တော့သည်နောက်ရက်များမှာတော့ကိုချစ်ပေတယောက်ရခင်ကားတက်ပင်ဗုဒ္ဓဘာသာအပေါ်အယုံအကြည်တွေပို့တိုးလာခဲ့တော့သည်မနှက်ဆိုလျင်တချင်းတန်များသာထွက်နေသောကိုချစ်ပေဤကားကဆက်ကလေးမှာအခုဆိုလျင်ပရိပထန်ရွတ်တံများမြစ်တာပိုအမြဝေတံများကိုတာယာနာပြောပွဲကြားနေရတော့သည်ထို့တော်လည်းမန်နာရဘက်သို့ခရီးတဲ့ပူရန်ရှိရဲ့ဆိုရင်လေကိုချစ်ပေတာယာပူဆောင်ခြင်းမရှိတော့ဘူး